နေ့ကစက်တင်ဘာ23ရက်နေ့ညနေပိုင်းကစနပြတပိတ်ပစ်ခတ်ဖြိုခွင်းခံရပြီးတရင်သမား2ဦးအပါအဝင်စုစုပေါင်း15ဦးဖမ်းဆီးခံလိုက်ရပါတယ်။ကုလသမဂ္ဂမှမြန်မာနိုင်ငံကိုစားပြုတန်မတ်ဖြစ်ဦးကျော်မိုးထွန်းကိုဆက်လက်အတီးပြူရေးတောင်းဆိုစနပြနေစဉ်အခုလိုဖမ်းဆီးခံရတာပါ။စစ်ကောင်စီတပ်ဖွဲ့ဝင်တွေကရဲဝဲအိမ်စီးကားတွေနဲ့အသင့်လာစောင့်နေပြီးဖမ်းသွားတာဖြစ်လို့သတင်းပေါက်ကြားမှုဖြစ်နိုင်တယ်လို့တပိတ်လူငယ်တွေကသုံးသပ်ပါတယ်။ပဲမင်းကြီးလက်မှာပဲပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာ9ရက်နေ့မနက်ကရန်ကုန်လူထုတပိတ်ကဆန္ဒပြလူငယ်တွေကိုစစ်ကားနဲ့ဝင်တိုက်ပြီးအကြမ်းဖက်ဖြိုခွင်းခဲ့လို့လူငယ်အများအပြားထိခိုက်ဒဏ်ရာရခဲ့တယ်လို့ဖမ်းဆီးခံခဲ့ရပါတယ်။ဒီနေ့ကဖြစ်စဉ်မှာစစ်ကောင်စီတပ်တွေကဘလို့ဖမ်းဆီးခဲ့တာပါလဲ။ပြစ်ခတ်ရိုက်နှက်တာတွေကိုဘလို့မြင်တွေ့ခဲ့ရတယ်လဲဆိုတာကိုဒီနေ့ကဆန္ဒပြဝဲမှာပါဝင်ခဲ့ပြီးဖမ်းဆီးမခံရဘဲလွတ်မြောက်လာသူတပိတ်လူငယ်တွေကမြန်မာနောင်ကိုအခုလိုထေချားပေးထားပါတယ်။မင်းကဆန္ဒပြတပိတ်ပြစ်ခတ်ဖမ်းဆီးခံရတဲ့အခြေအနေကိုအချင်းချင်းပြောပြပါအောင်ခင်ဗျာကျွန်တော်တို့လုံမဲ့အချိန်၄နာရီ45ပတ်ဝန်းကျင်တော့မှာကျွန်တော်တို့လုံမဲ့နေရာပန်းမင်းလီလမ်းပေါ့ပန်းမင်းလီလမ်းနဲ့ဟိုကျွန်တော်တို့ဒီအရွယ်အင်စီတာကအင်အားတော်များနဲ့ဟိုဝင်ရောက်ပြီးနေရာယူလာတဲ့ပုံစံမျိုးဖြစ်နေတယ်ဗျာဟိုကျွန်တော်တို့၄နာရီ45 46လောက်မှာဘန်နာစားဖြတ်တဲ့အချိန်မှာဒီကောင်ကြီးကကားဝန်နေဆင်းလာပြီလို့ကျွန်တော်မြေပြင်တပိတ်မှာဘာနာဖြန့်နေတဲ့ရဲဘော်တွေအရင်ဝင်ဖမ်းတာပေါ့ဗျ။ဒီကောင်တွေဟိုတနက်တည်းလာပါတယ်နောက်ပြီးတော့ဟိုအင်ဂျီကတွေတုံးလာတဲ့အတွက်ကြောင့်ကျွန်တော်လည်းဘလို့မှဟိုပြင်ဆင်ခြင်းမရလိုက်ပါဘူးဗျ။ဟိုအဓိကဝင်ဖမ်းဟိုဝင်ဖမ်းခံရတဲ့အချိန်မှာတော့ဒီမြေပြင်တပိတ်မြေပြင်ကိုဆင်းနေတဲ့ဒီကျွန်တော်တို့ဘာနာဖြန့်တဲ့လူတွေနဲ့တခြားဒီမြေပြင်တပိတ်ရဲဘော်တွေကျွန်တော်များတော့ပါသွားတာတွေ့ရတယ်ဗျ။ဟိုနေရာဟိုဒီတနက်လည်းတစ်ချက်ပြဖောက်တယ်ကြားတယ်ဟုတ်ပြီတော့ဒီလွယ်ရီထဲမှာလည်းတနက်ဟိုစနိုပစ္စတိုတွေပါလာပါတယ်ဗျဒီကောင်တွေသုံးခွက်တဲ့ကားတွေကတော့အင်ဂျီကားတွေဖြစ်တယ်နော်ပြီးတော့အမှန်အနက်တွေနဲ့ဟိုတော်တော်လေးအင်အားများများစောက်သုံးပြီးတော့ဝင်ရောက်ပြီးဖမ်းဆီးသွားတာပါဗျပြစ်ခတ်ခံရပြီးတော့တူးကြည်ထိမှန်ဒဏ်ရာရတယ်လို့သိရပါတယ်အဲ့ဒါကိုသိသလားအဲ့ဒါတော့ကျွန်တော်တို့ဟိုတရင်ဟိုအတိအကျဟိုပြောနိုင်ရင်တော့မရှိသေးဘူးဗျကျွန်တော်တို့လည်းဟိုအပြစ်ခံရဆိုတော့သိလိုက်တယ်မဖယ်ဖက်ကြီးကဘူးလဲဆိုတော့မသိရသေးဘူးဗျကိုရိုင်းကရောဘလို့လွတ်မြောက်လာတာပါလဲစစ်ကောင်စီတပ်တွေဝင်ဖမ်းတာကိုဘလို့သိလိုက်လဲဒီပွဲကိုကျွန်တော်တို့သွားတဲ့အချိန်မှာကျွန်တော်တို့ကကားပေါ်နေမဆင်းရလေကားကကျွန်တော်တို့ကအိုင်လန်နဲ့ဟိုတနေရာမှာတော့ပတ်ကင်ထိုးတာတော့မရှိသေးတယ်ဒါပေမဲ့အဲ့လိုမြေပြင်တပိတ်ခိုက်ရဲဘော်တွေဘာသာအစဖြတ်ပြီးတော့ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီစကောက်ကောင်ကနေပြီးကျွန်တော်ကြားနေရတယ်ဗျအဲ့လိုရိုက်တန်နေပါလေကလည်းကျွန်တော်တို့လည်းမနီမွေးမှာဖြစ်နေတဲ့အချိန်ကြတော့ဟိုပထမတော့ထူကူရတယ်။ဘာများဖြစ်တာလဲပေါ့။ဒီကျွန်တော်တို့တပိတ်ဘန်နာဖြန့်တဲ့အတွက်ကြောင့်ဒီပြည်သူလူထုဒီရက်ကွက်နေပြည်သူလူထုကလက်မီပြေးတာထင်လိုက်တာ။ဟိုဒါပေမဲ့လည်းကျွန်တော်တို့မြင်တွေ့လေရတဲ့အချိန်မှာဒီကောင်တွေကအဲ့လိုကားတွေပေါ်ကနေဆဲလာပြီးတော့ဒီကျွန်တော်တို့ရဲဘော်တွေကလို့ဟိုလိုက်ပြီးဖမ်းတာတော့နောက်ပြီးတော့အဲ့လိုအမ်းကြီးရဲ့လူဆိုဟိုခန္ဓာကိုယ်နဲ့တုံပြီးတက်ဖိကြတာလို့နောက်ပြီးတော့ဒီလယ်မျိုးလက်နဲ့ဟိုခြံရတဲ့ထည့်ပြီးညှစ်ထားတဲ့ပုံစံတွေဘာတွေကတော့ကိုယ်အခုချိန်မျိုးမျိုးလုံးနဲ့ရမထွက်သေးပါဘူးဟိုကျွန်တော်တို့လည်းကံကောင်းခဲ့တယ်လို့ပဲပြောရမှာပါကျွန်တော်တို့အစီမှာဖမ်းနေတဲ့ဟိုဖမ်းနေတော့မြင်ရတယ်မြင်ရတာနဲ့ကျွန်တော်တို့လည်းဘာမှမလုပ်ပေးနိုင်ခဲ့ဘူးနောက်တစ်ခုကကြတော့ကျွန်တော်တို့ဒီကျွန်တော်တို့လည်းကားဝါမဆင်းလို့ဒါမနေ့ဒီနေ့အချိန်တွေကိုလွတ်လာနိုင်တာလို့တော့ဟိုကောက်ချက်ချလို့ရတယ်ဗျကျေကျွန်တော်လည်းမြင်ပြနေတာဆင်းမိသွားရင်ကျွန်တော်လည်းအကုန်ပါကုန်ပါပါကိုထွက်ပြေးလာစင်မှာဘာတွေမြင်ခဲ့တွေ့ခဲ့တယ်လဲဆိုတာကိုပြောပြပါအောင်ခင်ဗျာဘာလို့ပြောမလဲကိုဒီချိန်မှာကျွန်တော်လည်းကိုလွတ်အောင်ပြေးမှာပဲအစီအမဲအချိန်တွေတခုဖြစ်နေပြီဟုတ်ပြီတော့ဒီကောင်လေးကဒီဖမ်းပြီးတော့ဗျာ10မိနစ်5မိနစ်တွေတော့ဒီကောင်လေးရဲ့ကားကြီးကချင်းဝင်ရောက်လာတာဟိုအဲ့လိုပုံစံဆိုတော့ကျွန်တော်တို့မျက်စိရှိမှာဖမ်းနေတာမြင်ရတယ်ကျွန်တော်တို့ရဲဘော်တွေဆိုရင်ကောင်ဒီလိုက်ဖန်တဲ့ချိန်လမ်းမှာပြုတ်ကျသွားတာပြုတ်ကျသွားတဲ့အချိန်မှာကျွန်တော်တို့ဘာမှမလုပ်ထားပါဘူးဘာလို့ကျွန်တော်တို့တိုင်းနဲ့ပြီးဖန်းစင်းနေတာလဲအဲ့လိုပြောတဲ့တန်ဒီမှာကျွန်တော်တို့နားလေးကနေမထွက်ဘူးဗျာဟုတ်ပြီတော့ဒီကောင်ကြီးကဒီဖမ်းမိတဲ့လူတွေလဲအဲ့လိုလူမဆန်ဆန်ရိုင်းနှက်တာတွေကန်တာတွေတွေ့တယ်ပမ်းမင်းကြီးလမ်းမှာအခုဆိုတပိတ်လူငယ်တွေအစုလိုက်ပြုံလိုက်အကျန်းဖက်ဖန်းစင်းခံရတာကနှစ်ကြိမ်ရှိနေပြီဆိုတော့တပိတ်လူငယ်တဦးအနေနဲ့အခုတပိတ်တွေဖန်းစင်းခံနေရမှုကိုဗာမြတ်မှတ်ချက်ပေးလို့ပါတယ်လေခင်ဗျာအဓိကတော့ဗျာကျွန်တော်တို့ဒီရန်ကုန်မြို့ရေးပြကြီးထဲမှာဒီကောင်တွေကိုဒီတကယ်ကန်လှုပ်နိုင်တာတော့ဒီမြေပြင်တပိတ်တွေပဲရှိပါတယ်ဘယ်လိုယူကြည်နေနေလဲကျွန်တော်တို့အများအားဖြင့်ဒီကောင်တွေကတောက်တိုင်မျိုးတိုက်ခိုက်မှုဆိုတော့လွယ်တဲ့နေတာတကူမဟုတ်ဘူး။ဟောဒီလိုပတ်ကင်းနေဒီကောင်တွေနေရာမှုတွေခြားနေရကျွန်တော်တို့မြေပြင်တပိတ်တမားတွေလှုပ်ရှားနေရတဲ့အခြေအနေကဟိုဘလောက်ခက်ခဲလဲဆိုတော့ကျွန်တော်တို့မြေပြင်တပိတ်တမားတွေအထူးဆုံးပါပဲဗျာ။ဟောအဲ့တော့ဒီကျွန်တော်တို့ရဲ့လက်နက်မပါတဲ့ကျိုးကျော်တဲ့ဒီကောင်တွေအတွက်တုံးလုံးချောချာမှုဒီကောင်တွေရဲ့ရန်တရားကိုခိုင်းလုံးနိုင်ဆုံးဖြစ်တဲ့အတွက်ကြောင့်
ဟိုဒီကောင်နေနေတော့ဘလို့နေထားမှုဆိုကျွန်တော်တို့တပိတ်ဒီမှာပြောဖြူခွင်းနေမှာပါပဲဒါပေမဲ့လည်းကျွန်တော်တို့အကောင်းဆုံးနဲ့အတတ်နိုင်ဆုံးပြန်လည်ကြိုးစားပြီးတော့လမ်းမထမှာဆက်ပြီးဆက်နေချင်းဆက်ကြည့်ရေဒီပြည်သူတွေလှုပ်ရှားမှုကိုဆက်လက်လုပ်ကိုင်တော့မှာပါ။အဲဒါကျွန်တော်တို့ရဲ့ပေါ်ရုံမှုတစ်ခုကြောင့်ကျွန်တော်တို့ရဲ့ဟိုနည်းနည်းလေးတိုးရသွားတဲ့လုံခြုံရေးတစ်ခုကြောင့်လားကျွန်တော်တို့ဒီနေ့ဒီလိုဖြစ်ရမျိုးကြုံလိုက်ရတာ။ဟိုနောက်တစ်ခုကကြတော့ဒီဖမ်းမယ်နေလဲကျွန်တော်တို့လက်ထားလဲဆိုရင်အကျိုးရနှစ်ခါဖြစ်သွားပါ။အဲ့တော့ဒီနှစ်ခါလုံးမှာအကြဆုံးရှိခဲ့တဲ့ရဲဘော်တွေကိုလည်းဒီနေရာနေကျွန်တော်တို့လေသာဥညွတ်လိုက်ပါတယ်။ဒီဖမ်းခံရရေဝင်တူတူချက်ထွန်းသွားတဲ့ရေဝင်တော့ကျွန်တော်မြင်ပြန်ရလက်ရှိကြံနေတဲ့သူငယ်တပည့်ရေဝင်ရအစကြိုးစားပြီးတော့ဆက်ရတဲ့ရေဆန်းကြီးမြေပြင်ပဲအင်အားလှုပ်ရှားမှုတွေကျွန်တော်ဆက်လက်လုပ်ကိုင်တော့ပါဗျာဟုတ်ကဲ့ပါအခုလိုဖြည့်ချပေးတဲ့အတွက်မြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာ